Michael Carrick လက်ထက်ပထမဆုံးအိမ်ငွေးရှုံးပွဲကြုံတွေ့ခဲ့ရတဲ့ Man United International Break 3 ပတ်နာပြီးပြန်ကန်ခဲ့ရတဲ့အိမ်ငွေးပွဲစဉ်မှာတော့ Manchester United တို့တန်းစင်းဆောင်ရုံးဝရှိနေခဲ့တဲ့ Leeds United အသင်းကိုအိမ်ငွေး Old Trafford ကွင်းမှာ2 ဂိုးဆိုတဲ့ရလဒ်နဲ့ရှုံးနိမ့်ခဲ့ရပါတယ်ဒီပွဲစဉ်မှာတော့ Man United အသင်းဟာပွဲအစပိုင်းအထနှင်းနေခဲ့ပြီးပွဲကစားချိန်3မိနစ်အကျော်မှာတင် Jadon Vogel ရဲ့ညာဘက်ချမ်းကနေဖြတ်တင်ပေးလိုက်တဲ့ဘောလုံးကို Okafor ကပိတ်သွင်းယူပြီး Leeds United တို့စောစောစီးစီးဦးဆောင်ကိုရရှိခဲ့ပါတယ်Harry Maguire ပွဲပယ်ပြစ်ဒဏ်ကြာခံနေခဲ့ရတဲ့အတွက်အမြင့်ဘောအားနည်းနေတဲ့ United ခန်းစစ်ကို Leeds United အသင်းဟာအမြင့်ဘောတွေနဲ့ဦးစားပေးထိုးပေါက်တိုက်စစ်ဆင်ခဲ့ပြီးတော့ပွဲကစားချိန်29မိနစ်မှာ United ခန်းစစ်ကစားသမားတွေဖြတ်ထုတ်လိုက်တဲ့ဘောလုံးကို Okafor ကပဲ area အပြင်ဘက်ကနေလှလှပပကန်သွင်းပြီးဒုတိယဦးဆောင်ကိုထပ်မံရယူခဲ့ပါတယ်ပွဲကစားချိန်55မိနစ်မှာတော့ United ခန်းစစ်ကစားသမား Lisandro Martinez အနေနဲ့ပြိုင်ဘက်ကစားသမား Kevin Lewin ကိုဘောလုံးပြန်လူရင်းသပင်ဆွဲမိလို့ဖြစ်သွားခဲ့တဲ့အတွက်ကွင်းတဲ့တိုင်းအနေနဲ့ VAR ပြန်စစ်ဆေးပြီးဓာတ်ရိုက်အနီကပြကထုတ်ပယ်ခံခဲ့ရပါတယ်တယောက်ရော်သွားခဲ့ပေမဲ့ United အသင်းအနေနဲ့ Leeds United အသင်းကိုပြန်လည်စိုးမိုးကစားနိုင်ခဲ့ပြီးတော့ခြေပေါက်ဂိုးတွေနဲ့အနိုင်ဂိုးတွေရရှိနိုင်မဲ့အခွင့်အရေးတွေလည်းအများပြားရရှိခဲ့ပါတယ်United တိုက်စစ်မှုတွေအနေနဲ့ပြိုင်ဘက်ဂိုးသမားနဲ့တဦးချင်းတွေ့တဲ့အခြေအနေတွေကိုအသုံးမချနိုင်ခဲ့သလို Leeds United အသင်းရဲ့ဂိုးသမားနဲ့ကစားသမားတွေအနေနဲ့လည်းဂိုးဝင်ခံတဲ့အခြေအနေတော်တော်များများကိုတားဆီးနိုင်ခဲ့ပါတယ်ပွဲကစားချိန်68မိနစ်မှာတော့ Bruno Fernandes ဖြတ်တင်ပေးလိုက်တဲ့ဘောလုံးကို Casemiro ခေါင်းတိုက်ပြီး United အသင်းအတွက်ခြေပေါက်ဂိုးတစ်ခုရယူပေးနိုင်ခဲ့ပါတယ်ဒီလုံးကြောင့်ပဲ Bruno Fernandes အနေနဲ့ဒီနှစ် Premier League မှာဂိုးဖန်တီးမှုပေါင်း18ကြိမ်အထိရှိလာခဲ့ပြီးတရားစီတွင်းဂိုးဖန်တီးမှုအမြင့်ဆုံးအကြိမ်20ကိုလိုက်မီဖို့အခြေအနေကောင်းလာခဲ့ပြီလို့ဆိုရမှာပါတစ်ဖက်မှာလည်းပြိုင်ဘက်အသင်းတွေဖြစ်တဲ့ Aston Villa နဲ့ Chelsea အသင်းတွေရဲ့ခြေချော်မှုကိုအခွင့်အရေးမယူနိုင်ခဲ့တဲ့အတွက် United အနေနဲ့ Champions League ဝင်ခွင့်အတွက်နောင်လာမဲ့ပွဲစဉ်တွေမှာဂျာမတ်တွေစုဆောင်းသွားဖို့လိုအပ်လာပြီပဲဖြစ်ပါတယ်